လူတိုင်းဟာကိုယ့်အိမ်လေးမှာစီးပွားလာပလာတွေဒီရေးရလားတိုးတက်ချင်ကြတာကြီးပါပဲဒါပေမဲ့တစ်ခါတလေမှာကျွန်တော်တို့ဘလောက်ပဲစူးစမ်းဘလောက်ပဲအလုပ်လုပ်ငွေချေးကလက်ထဲမမြဲတာအိမ်တွင်းရိပ်မသားရတာမျိုးတွေကြုံဘူးကြမှာပါအဲ့ဒီအခါမှာငါကန်စားတာပဲညံ့နေတာလားဆိုပြီးကိုအပြစ်တင်တတ်ကြပါတယ်တကယ်တော့ကန်စားတာအပြင်ကျွန်တော်တို့နေ့စဉ်နေထိုင်နေတဲ့အိမ်ရဲ့ပတ်ဝန်းကျင်အနေထားအထူးသဖြင့်အိမ်ရဲ့မျက်နှာစာလို့ခေါ်တဲ့အိမ်ရှိမှာဘာတွေရှိနေသလဲဆိုတာကသင်ရဲ့ကန်စားတာကိုအများကြီးပြောင်းလဲပြနိုင်ပါတယ်အိမ်ရှိဆိုတာလက်နှမင်းဝင်ရောက်ရာလမ်းကြောင်းဖြစ်တယ်လို့စွမ်းအင်ကောင်းတွေစီးစင်းရာဝင်ပေါက်လည်းဖြစ်ပါတယ်ဒါကြောင့်ဒီနေ့မှာတော့ကျွန်တော်ကအိမ်နွေးလက်ပိတ်စေတဲ့အမားများနဲ့ဖယ်ရှားနည်းများဆိုတဲ့ခေါင်းစဉ်နဲ့ပတ်သက်ပြီးအသေးစိတ်လေ့လာဆန်းစစ်နိုင်ဖို့အပိုင်း၃ပိုင်းခွဲပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီဗီဒီယိုလေးထဲမှာအပိုင်း၁အနေနဲ့တော့အိမ်ရဲ့အရှင်သခင်လို့တင်စားရမယ်အိမ်တကားမကြီးနဲ့ဝင်ပေါင်နာကလက်ပိတ်စေတဲ့အမားများအကြောင်းအပိုင်း၂အနေနဲ့လက်နက်မင်းဝင်ရောက်ရာလမ်းကြောင်းဖြစ်တဲ့အိမ်ရှိမျက်နှာစာကမထားသင့်တဲ့အရာများအကြောင်းနောက်ဆုံးအပိုင်း၃အနေနဲ့တင်အိမ်တဲကိုကံကောင်းခြင်းတွေတရဟောဝင်လာစေဖို့အတွက်မထင်မနေပြုပြင်ပြောင်းလဲရမယ်အိမ်တွင်းအစီအမံနဲ့လက်ပွင့်နီလန်းကောင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုကိုအဆုံးထိကြည့်ရှုပြီးသားနဲ့တင့်အိမ်ရဲ့စွမ်းရည်တွေဟာတိတိတသာပြောင်းလဲသွားပြီးကံကောင်းခြင်းတွေတကားလာခောက်တာကိုလက်တွေ့ကြုံရပါလိမ့်မယ်ကဲအခုပထမဆုံးအပိုင်းစတင်လိုက်အောင်ဗျာအပိုင်း1အိမ်တကားမကြီးနဲ့ဝင်ပေါင်သားကလက်ပိတ်စေတဲ့အမားများအိမ်ရှိမှာရေတင်းကြံကျင်ကြီးနဲ့ရေမြောင်းပုတ်များ stagnant water ကျွန်တော်တို့အိမ်ရှိမှာရေစင်လေးရှိတာရေပန်းရှိတာဟာလက်ပွင့်စေတယ်လို့ယူဆကြပေမဲ့အဲ့ဒီရေကစီးစင်းမနေပဲဝင်နေတာဒါမှမဟုတ်ရေညှိတွေတက်ပြီးပုတ်စောနန်းနေတာမျိုးဆိုရင်တော့ပြောင်းပြန်အကျိုးပေးပါတယ်အတိတ်တွေကစီးစင်းမှုမရှိတဲ့ရေဟာတည်နေတဲ့စွမ်း dead energy ကိုထုတ်လုပ်ပါတယ်တရားမှုကစီးပွားရေးမှာငွေဝင်ပေမဲ့ပြန်ထွက်မရပဲမြုပ်နေတာအကျွေးမရတာငွေကြေးလဲပတ်မှုရက်တန့်ထားတာမျိုးတွေကြုံရတတ်ပါတယ်အိမ်ရှိမှာရေမြောင်းပုတ်ရှိနေရင်အိမ်သူအိမ်သားတွေရဲ့ဂုဏ်သိက္ခာကိုညှိုးနွမ်းစေပါတယ်အကြံပြုချက်ကအင်းရှိမှာရေတင်နိုင်တဲ့ခွက်တွေတာယာဟောင်းတွေကိုဖယ်ပါရေမြောင်းကိုပုံမှန်ရှင်းလင်းပါအကယ်၍ရေကန်ရှိရင်ရေကြီးလင်းနေအောင်အမြဲဂရုစိုက်ပါအိမ်ဦးကအဝတ်လန်တန်း laundry at the front ဒါဟာမြန်မာအိမ်တို့များများမှာမြင်တွေ့နေရတဲ့မြင်ကွင်းပါခြံဝင်းချင်းလိုပဲဖြစ်ဖြစ်နေရောင်ရခြင်းလိုပဲဖြစ်ဖြစ်အိမ်ရှိမျက်နှာစာမှာအတွင်းကာဝေးအဝတ်အစားတွေကိုပြန့်ကျဲလန်းထားတတ်ကြပါတယ်အတိတ်ကအိမ်ရှိမျက်နှာစာဆိုတာအိမ်ရဲ့မျက်နှာပါကိုမျက်နှာပေါ်မှာအဝတ်ဟောင်းတွေလာတင်ထားတယ်လို့ဖြစ်နေပါတယ်တယောက်မူကဧည့်သည်ကောင်းလက်ကောင်းတွေဟာအိမ်ထဲကိုလာမဝင်ခင်မှာပင်အဝတ်လန်းတန်းကိုမြင်ပြီးစိတ်အနှောက်အယှက်ဖြစ်သွားတတ်ပါတယ်ဒါဟာအိမ်ရဲ့ဂုဏ်ကျက်တရေကိုရုပ်ရော့စေပြီးလူတော်မတူးနိုင်တာမျိုးဖြစ်စေတတ်ပါတယ်အကြံပြုချက်ကအဝတ်လန်းတန်းကိုအိမ်ဘေးတာဒါမှမဟုတ်နောက်ဖဲမှာနေရာချပါအိမ်ရှိမှာလုံးဝမလန်းပါနဲ့စူးရှိတဲ့အပင်တွေနဲ့အရွက်ချွတ်တဲ့အပင်တွေ thorny plants and pointy leaves တဘာဝတရားကိုချိမှတ်လို့တာကောင်းပေမဲ့အိမ်ရှိတဲ့မှာရှားဆောင်လက်ပဲလိုမျိုးစူးရီအပြည့်နဲ့အပင်တွေဒါမှမဟုတ်ဓားစွာလိုချွန်ထန်နေတဲ့အရွက်ရှိတဲ့အပင်တွေကိုမထားသင့်ပါဘူးအတိတ်ပဲလားစူးဆိုတာတိုက်ခိုက်မှုနဲ့ပဋိပတ်ကိုဖိခေါ်တာပါတရားမှုကအိမ်ရှိမှာစူးရှိတဲ့အပင်တွေရှိနေရင်အိမ်သားချင်းစကားများရတာအပြင်လူနဲ့ပြဿနာတက်ရတာအမှုအခင်းဖြစ်ရတာမျိုးတွေကြုံရတတ်ပါတယ်ကံကောင်းခြင်းတွေဝင်လာတဲ့အခါမှာလည်းအဲ့ဒီစူးတွေကစီးကြိုထိုးနှက်တယ်လို့ဖြစ်နေတတ်ပါတယ်အကြံပြုချက်ကစူးရှိတဲ့အပင်တွေကိုအိမ်ရဲ့နောက်ဖက်တာဒါမှမဟုတ်ချမ်းစီကောတောင်းတွေမှာပဲထားပါအိမ်တကားဝါနဲ့တက်တဲ့မှာတော့အရွက်ဝောင်းဝောင်းအသားထူထူအပင်လေးတွေကိုပဲထားပါအိမ်ဦးကတောင်ထုံမဟုတ်တစ်ပင်ကြီးတနည်းအိမ်ရဲ့အထီးကဝင်ပေါက်တကားမကြီးနဲ့တက်တဲ့မှာလျှက်စစ်တိုင်ရှိနေတာဒါမှမဟုတ်တစ်ပင်ကြီးတစ်ပင်ခံနေတာဟာဖုံးရွှေတဘိုးနဲ့အင်မတန်ဆိုးဝါးပါတယ်အတိတ်ကဒါကိုနှလုံးသားကိုထိုးဆိုင်ထားတဲ့များလို့တင်စားကြပါတယ်တဲ့ရောက်မှုကအိမ်ထဲကိုစီးဝဲမဲ့ကံကောင်းခြင်းတွေကိုအဲ့ဒီတောင်ဒါမှမဟုတ်အပင်ကြီးကကာစီးထားတယ်လို့ဖြစ်နေပါတယ်ဒါဟာအိမ်တောင်ဦးစီးရဲ့ကြားမဟိနဲ့ယာဒူးအာနာကိုထိခိုက်စေနိုင်ပါတယ်အကြံပြုချက်ကအပင်ဆိုရင်တော့ခုဖြစ်လို့ရပေမဲ့လျှက်စစ်တိုင်ဆိုရင်တော့ဖယ်ရခက်ပါတယ်အဲ့ဒီခါမှာအိမ်တကားဝမှာမှန်ကူကွက်လေးတွေချိတာ
ဒါမှမဟုတ်လက်ခေါ်နှင်းပေးဆောင်တဲ့ပစ္စည်းလေးတွေနဲ့အာယုံလွှဲပေးရပါမယ် မိတ်ဆွေအခုကျွန်တော်ပြောသွားတဲ့အချက်တွေဟာအယူအဆတတ်မဟုတ်ပါဘူးတကယ်တော့ဒါဟာတန်ရှင်းခြင်းနဲ့စနစ်တကျရှိခြင်းရဲ့အခြေခံသဘောတရားတွေပါပဲအခုဆက်ပြီးတော့အပိုင်းနှစ်အင်ရှေ့မျက်နှာစာကမထားတဲ့အရာများညှိုးနွမ်း၆တွေ့နေတဲ့အပင်တွေ The Dying Nature အင်ရှေ့မှာအပင်လေးတွေစိုက်ထားတာဟာစိတ်ကြည်လင်းစေတာမှန်ပါတယ်ဒါပေမဲ့တေချာခယူးမဆိုင်ရော၆တွေ့နေတဲ့အပင်တွေတည်နေတဲ့အကိုင်းခတ်တွေဟာအင်ရှေ့မှာရှိမနေသင့်ဆုံးအရာတွေပါပဲအတိပ္ပယ်က၆တွေ့နေတဲ့အပင်ဟာတည်ဆုံးခြင်းနဲ့စုပ်ယူခြင်းကိုကိုစားပြုပါတယ်တက်ရောက်မှုကတော့လာနဲ့မင်းဟာလန်းဆန်းမှုမရှိတဲ့နေရာကိုမလာခြင်းပါဘူးညှိုးနွမ်းနေတဲ့အပင်တွေဟာတင်းလေတက်ကြွမှုတွေကိုစုပ်ယူသွားပြီးစီးပွားရေးမှာအဖတ်မတင်ပဲဆုံးရှုံးမှုတွေဖြစ်စေတတ်ပါတယ်အကြံပြုချက်ကအပင်သေးတွေကိုအခုပဲနှုတ်ပစ်ပါအမြဲတမ်းစိမ့်လန်းဆိုပြင်းနေတဲ့အပင်လေးတွေကိုအစားထိုးစိုက်ပြိုးပါဖနက်လေးရှုပ်ပွားနေခြင်း The messy entrance ကျွန်တော်တို့မြန်မာလူမျိုးတွေရဲ့အကျင့်ကအင်းရှိမှာဖနက်တွေကိုစုပုံချွတ်ထားတတ်ကြပါတယ်ဒါဟာသီးငယ်တဲ့ကိစ္စလို့ထင်ရပေမဲ့လက်ပိတ်စေတဲ့အတိကအကြောင်းရင်းတစ်ခုပါအသေးပဲကရှုပ်ပွားနေတဲ့ဖနက်တွေဟာစွမ်းအားတွေစီးဆင်းမှုကိုပိတ်ဆို့တဲ့အတားအဆတွေဖြစ်ပါတယ်တက်ရောက်မှုကတော့အိမ်ထဲကိုဝင်လာမဲ့ကံကောင်းခြင်းတွေဟာရှုပ်ပွားနေတဲ့ဖနက်တွေကြားမှာလမ်းပြောက်သွားတတ်ပါတယ်ဒါအပြင်အင်းရှိမှာဖနက်ဟောင်းတွေပြတ်နေတဲ့ဖနက်တွေကိုစုပုံထားခြင်းဟာစင်းရဲခြင်းနမိတ်ကိုခေါ်ဆောင်တာနဲ့အတူတူပါပဲအကြံပြုချက်ကဖနက်စင်လေးတစ်ခုလှုပ်ထားပါဖနက်တွေကိုစနစ်တကျစီထားပါမစီးတော့တဲ့ဖနက်ဟောင်းတွေကိုစွန့်ပစ်ပါအမိုက်ပုံနဲ့အသုံးမလိုတဲ့ပစ္စည်းဟောင်းများ clutter and trash တချို့အိမ်တွေမှာအိမ်ထဲမှာမထားချင်တဲ့ပစ္စည်းဟောင်းတွေကျိုးပဲ့နေတဲ့ဖရီဘိုးဓာတွေကိုအိမ်ရှိမှာခဏဆိုပြီးစုပုံထားတတ်ကြပါတယ်ဒါဟာအင်မတန်ကြောက်စရာကောင်းတဲ့လက်ပိတ်ခင်းပါပဲအတိပ္ပယ်ကအမိုက်နဲ့အညစ်အကြေးဟာအနှုတ်လက္ခဏာစွမ်းအားကိုထုတ်လွှမ်းပါတယ်တက်ရောက်မှုကတော့အိမ်ရှိမှာအမိုက်ပုံရှိနေရင်အိမ်သူအိမ်သားတွေစိတ်တိုးလွယ်မယ်ကြားမရဲချိုးတဲ့မယ်ပြီးတော့ငွေကြေးတွေဟာမလိုအပ်တဲ့နေရာတွေမှာကုန်ဆုံးသွားတတ်ပါတယ်အကြံပြုချက်ကအင်းရှိကိုအမြဲတမ်းဓမြက်စီထဲပြီးတန့်ရှင်းနေပါစေအမိုက်ပုံရှိတောင်မှအဖုံးလုံးတဲ့အမိုက်ပုံကိုတုံးပြီးညင်ကွင်းကနေဖုံးကွယ်ထားပါကွဲအပ်နေတဲ့မှန်ဒါမှမဟုတ်နာယီဟောင်းများ broken mirrors or clocks အင်းရှိအေးခံမှာဒါမှမဟုတ်အင်ဝင်ပေါက်နားမှာအကွဲနေတဲ့မှန်တွေရက်တက်နေတဲ့နာယီတွေရှိနေသလားရှိနေရင်အခုပဲဖယ်ရှားလိုက်ပါအမှန်တိုင်းကရက်တက်နေတဲ့နာယီဟာတင့်ရဲ့တိုးတက်မှုကိုရက်တန့်စေပါတယ်အကွဲနေတဲ့မှန်ကတော့ကံကောင်းခြင်းတွေကိုအပိုင်းပိုင်းအပြတ်ပြတ်ဖြစ်သွားစေပါတယ်တက်ရောက်မှုကတော့အလုတ်ထဲမှာအစမပြေတာအချင်းကုန်ပင်မဲ့အလုတ်မတွင်တာမျိုးတွေဖြစ်တတ်ပါတယ်အကြံပြုချက်ကနာယီကိုဓာတ်ခဲလဲပြီးပြန်ပတ်စေပါမှန်အကွဲတွေကိုလွှင့်ပစ်ပြီးအသက်လဲပါအပိုင်း3မထီမနေပြုပြင်ပြောင်းလဲရမယ်အိမ်တွေးအစီအမံနဲ့လက်တွင်နီးမြလန်ကောင်းများဟုတ်ကဲ့ခင်ဗျာအိမ်ရှိမျက်နှာစာကနေတဆင့်အိမ်ရဲ့အတွင်းပိုင်းစွမ်းအင်စီးစပ်မှုတွေအထိပုံမနဲ့ဆိုင်တဲ့အချက်တွေကိုအပိုင်း3အနေနဲ့ဆက်လက်တင်ပြပေးပါမယ်ဒီအပိုင်းမှာတော့အိမ်တကားဝနဲ့တိုက်ရိုက်ဆက်နွယ်နေတဲ့အမှားအယွင်းတွေကိုအလေးပေးထားပါတယ်မိတ်ဆွေကျွန်တော်တို့အတွင်ပန်းအနေအထားတွေကိုပြင်ဆင်ပြီးပြီဆိုရင်အခုအိမ်ရဲ့ဝင်ပေါက်နဲ့တိုက်ရိုက်ထိဆက်နေတဲ့အရေးကြီးတဲ့အချက်တွေကိုဆက်ပြီးဆွေးနွေးကြည့်အောင်အိမ်တအိမ်ရဲ့တကားမကြည့်ဟာလူတစ်ယောက်ရဲ့ပါဇက်နဲ့တူပါတယ်အာဟာရဖြစ်စေတဲ့အစားအစာတွေပါဇက်ကနေဝင်တယ်လို့ပဲတင်းဘဝအတွက်အကျိုးရှိမဲ့လက်လာပါတွေဟာလည်းဒီတကားကနေပဲဝင်လာရတာပါတကားဖွင့်လိုက်တာနဲ့မြင်ရတဲ့မှန် mirror chasing the front door အိမ်ထဲကိုလှမ်းဝင်လိုက်တာနဲ့တဲ့တဲ့မှာမှန်အကြီးကြီးချိတ်ထားတာမျိုးရှိတတ်ပါတယ်ဒါဟာအလှအပအတွက်အကြည်ကောင်းပေပဲလက်လာပါအတွက်တော့အင်မတန်အားနည်းချက်ရှိပါတယ်အတိတ်ပဲမှန်ရဲ့သဘောတဘာဝဟာပြန်ကန်ထွက်ချေဖြစ်ပါတယ်တက်ရောက်မှုကအိမ်တကားကနေဝင်လာသမျှကောင်းမွန်တဲ့စွမ်းအင်တွေငွေကြေးကန်တွေဟာမှန်တဲကိုရောက်သွားပြီးအပြင်းဘက်ကိုပြန်ကန်ထွက်သွားတတ်ပါတယ်ဆိုလိုတာကလက်လာပါအနေကတင့်အိမ်တကားဝအထိရောက်လာပေမဲ့အိမ်တဲကိုအခြေမချနိုင်ပဲပြန်ထွက်သွားတာမျိုးပါအကြံပြုချက်ကတော့မှန်ကိုတကားနဲ့တဲ့တဲ့မှာမထားပါနဲ့ဘေးတစ်ဖက်တစ်ချက်စီကိုရွှေ့လိုက်ပါအိမ်ထဲဝင်လာတဲ့စွမ်းအင်တွေကိုပြန်မကန်ထုတ်ဖဲအိမ်ထဲမှာလွှဲပတ်စီစဉ်အောင်လွှင့်ဆောင်ပါအိမ်ရှိတကားမကြီးကအတန်မြည်နေခြင်း squeaky hinges ဒါဟာလူအတော်များများမေ့လော်နေတဲ့အချက်ပါတကားကိုဖွင့်လိုက်တိုင်းပိတ်လိုက်တိုင်းကြည်ကြည်ကြက်ကြက်နဲ့အတန်ထွက်နေတာဟာတင့်ရဲ့လက်လာဘကို6လန်းနေတာနဲ့တူပါတယ်အတိတ်ဘက်ကမตายရတဲ့အတန်ဟာစိတ်တော့ကနဲ့အစင်မပြေမှုရဲ့နမိတ်ပါ
တက်ရောက်မှုကတော့နေ့စဉ်အိမ်ထဲဝင်တိုင်းဒီလိုအတန်ဆိုးကိုကြားနေရတာဟာတင်းရဲ့စိတ်အာရုံကိုမတိမတာထိခိုက်စေပြီးအလို့အကောင်တွေမှာထိတ်ငေါမှုတွေဖြစ်စေပါတယ်ငွေဝင်မဲ့လမ်းကြောင်းမှာအတန်ပလန်တွေများနေတတ်ပါတယ်အကြံပြုချက်ကတော့စီကဆက်ချလိုက်ရုံပါပဲတကားပသားတွေကိုချောမွေ့နေအောင်ထားပါအိမ်ထဲကိုဝင်လာတဲ့အခါညင်ညောင်းချောမွေ့ခံစားချက်ကိုရရှိပါစေအိမ်ရှိမှာပင်ကူးအိမ်တွေနဲ့ဖုံမှုတ်တွေရှိနေတာအိမ်ရှိမျက်နှာစာရဲ့အထက်မျက်နှာချက်ကတာမုံဟုတ်တောင်းနေမှာပင်ကူးအိမ်တွေရှိနေတာဟာစင်းရဲခြင်းရဲ့အမှတ်သားလို့ရှေးလူကြီးတွေပြောလို့ရှိကြပါတယ်အတိတ်ဘက်ကပြင်ကူအိမ်ဟာပိတ်မိနေခြင်းနဲ့အဟောင်းအဆွေးကိုကိုးစားပြပါတယ်။တက်ရောက်မှုကတော့တင်းရဲ့အကြံအစည်းတွေဟာရှေ့မတိုးနိုင်ပဲတနေရာထဲမှာပိတ်မိနေတာလုပ်ငန်းခွင်မှာနာမည်ကောင်းမရပဲအပုတ်ချခံရတာမျိုးဖြစ်တတ်ပါတယ်။ဖုံမုတ်တွေထူးပြောနေတဲ့အင်းရှိဟာကံကောင်းခြင်းနဲ့မင်တွေမကက်ချင်တဲ့နေရာပါ။အကြံပြုချက်ကတော့တစ်ဖက်တစ်ခါတော့အင်းရှိမျက်နှာချက်ကိုဖုံခါပါလင်းလင်းချင်းချင်းရှိနေပါစေ။အင်းရှိမှာမီးဒီကျွမ်းနေခြင်း burned out lightsညဘက်မှာအိမ်ရှိမျက်နှာစာဟာမှောင်မဲနေရင်လက်ပိတ်ပါတယ်အထူးသဖြင့်မီးဒီကျွဲနေတာကိုမလဲပဲဒီတိုင်းထားတာမျိုးပေါ့အတိတ်ဘက်ကအမှောင်ထုတ်ဟာလမ်းပြောက်ခြင်းနဲ့ကမ်းမှောင်ခြင်းပါတက်ရောက်မှုကတော့အိမ်ရှိမှာမီးမလိမ့်ခြင်းကံကောင်းခြင်းတွေဟာတင့်အိမ်ကိုရှာမတွေ့နိုင်တော့ပါဘူးစီးပွားရေးမှာမျက်စိမှားတာဆုံးဖြတ်ချက်မှားတာမျိုးတွေကြုံရတတ်ပါတယ်အကြံပြုချက်ကတော့အိမ်ရှိမီးကိုအမြဲလင်းကြီးအောင်ထားပါညဘက်မှာအိမ်ရှိကလင်းထိန်နေတာဟာလက်လာဘကိုဖိတ်ခေါ်နေတာနဲ့အတူတူပါပဲတကားမကြီးနဲ့တဲ့တဲ့ရှိနေတဲ့လေကားအိမ်တဲကိုဝင်လိုက်တာနဲ့အပေါ်ဓာတ်ကိုတက်တဲ့လေကားကတကားမကြီးနဲ့တဲ့တဲ့ရင်းဆိုင်နေတာမျိုးပါတက်ရောက်မှုကအိမ်တဲကိုဝင်လာတဲ့စွမ်းအင်းတွေဟာအောက်ထက်မှာမနေပဲလေကားကနေတဆင့်အပေါ်ကိုအလောအလားကြီးတက်ထောတတ်ပါတယ်ဒါဟာအိမ်ရဲ့အောက်ထက်အခြေခံအဆောက်အဦမှာငွေမမြဲတာစုဆောင်းမှုမရှိတာမျိုးဖြစ်စေနိုင်ပါတယ်အကြံပြုချက်ကတော့လေကားနဲ့တကားကြားမှာပန်းအိုးလေးတစ်ခုခံထားတာမျိုးဒါမှမဟုတ်လိုက်ကားလေးတစ်ခုချထားတာမျိုးနဲ့စွမ်းအင်စီးစင်းမှုကိုထိန်းညှိပေးပါမိတ်ဆွေအိမ်ဆိုတာကျွန်တော်တို့ရဲ့ခန္ဓာကိုယ်လိုပါပဲခန္ဓာကိုယ်မှာအညစ်အကြေးတွေရှိနေရင်နီလို့မကောင်းသလိုပဲအိမ်မှာလည်းအစီအသားတွေရှိနေရင်ဘဝကလေးလံနေမှာပါဒီနေ့ကျွန်တော်ပြောပြခဲ့တဲ့အချက်တွေဟာငွေကုန်ကြီးကြများတဲ့အရာတွေမဟုတ်ပါဘူးစိတ်စေတနာလေးထည့်ပြီးအနှဲငယ်ပြောင်းလဲလိုက်ရုံပါပဲအခုပဲတင့်အိမ်ရှိကိုထွက်ကြည့်ပါလက်ပိတ်စင်မဲ့အရာတွေကိုဖယ်ရှားပြီးလက်လာပါတွေစီးဝင်လာဖို့လမ်းကြောင်းဖွင့်ပေးလိုက်ပါတင့်ငင်ဘဝမှာထူးခြားတဲ့ပြောင်းလဲမှုတွေမကြခင်မှာဖြစ်လာပါလိမ့်မယ်